မင်္ဂလာပါရှင်ကျွန်မကတော့ဒီဇူလိုင်မှာ DBB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားစားသတင်းတွေကိုလည်းရှုစားကြမှာဖြစ်ပါတယ်ရှင်အချိန်ကာမုတ်မိုးရွာတာနဲ့အတူမိုးထစ်ချုံရွာသွန်းခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းမိုးသီးကျွေခြင်းမိုးတိမ်တောင်ဖြစ်ထွန်းမှုအားကောင်းတဲ့ဒေသတွေမှာလေပြင်းတိုက်ခတ်တဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်လို့ကြိုတင်သတိပြုကြဖို့မိုးစလဌာနကတိုက်တွန်းထားပါတယ်ဧပြီလ18ရက်နေ့ကနေ24ရက်အတွင်းအနောက်ဘက်မှရွေ့လျားလာတဲ့လေဝေလိုင်းတွေရဲ့အရှိန်ကြောင့်လကောက်အရှေ့ဘက်မှရွေ့လျားလာတဲ့တိမ်တိုက်တွေကြောင့်လကောက်အပူပြန်တက်တိမ်တွေဖြစ်ထွန်းမှုအားကောင်းတာကြောင့်လကောက်ပြည်နယ်နဲ့တိုင်းချုံမှာမိုးထစ်ချုံရွာသွန်းနိုင်တယ်လို့ဆိုပါတယ်။စကိုင်းတိုင်းအထက်ပိုင်းပဲခူးတိုင်းရန်ကုန်တိုင်းတနင်္သာရီတိုင်းရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးတိမ်တောင်တွေဖြစ်ထွန်းနေပြီးအဆိုပါမိုးတိမ်တောင်တွေရွေ့လျားရနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံရွာသွန်းခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းမိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်လို့ကြိုတင်သတိပြုကြဖို့အကြံပြုတိုက်တွန်းထားပါတယ်ရှင်မကွေးတိုင်းရေသူမျိုးထွေးဥယုံရှိမှာဧပြီလ14ရက်ညနေပိုင်းကတကြံပွဲပြုလုပ်နေတဲ့စစ်ကောင်စီတပ်သားတွေတိုက်ခိုက်ခံရပြီးတယောက်သေဆုံးခဲ့လို့မြင်းကြံကြားနဲ့တပ်ဖွဲ့ MVD ကနေသိရပါတယ်။ရေသူမျိုးကစစ်ကောင်စီတပ်သားတွေတက်ဆွဲထားတဲ့ရုံပေါင်းစုံထွေးဥယုံရှိမှာတကြံပွဲပြုလုပ်ပျော်ပါနေတဲ့စစ်ကောင်စီတပ်သားတွေကိုပျောက်ကြားနှီးပြူဟာနဲ့တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သားတယောက်သေဆုံးပြီးအများပြားဒဏ်ရာရရှိခဲ့တဲ့အတွက်အထိနာသွားတဲ့စစ်ကောင်စီတပ်သားတွေဟာအော်ဟစ်ဆဲဆိုပြီးရေသူချိုမျိုးအထင်းနဲ့ရက်ွက်နဲ့ငကယုံရက်ွက်ကနေနှလုံးကိုမိရှို့ဖျက်ဆီးခဲ့ကြရလို့ MPD တပ်ဖွဲ့ရဲ့ကောင်ဆောင်ပိုမိုက်ခဲက TPP ကိုပြောပါရယ်။အဲဒီတိုက်ခိုက်မှုကို MPD တပ်ဖွဲ့နဲ့အတူ YSO TPG ပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပြီးစစ်ကောင်စီတပ်ဘက်ကထိခိုက်သေဆုံးတဲ့အခြေအနေကို TPP ကတီးကြားအတည်မပြုနိုင်သေးပါဘူး။မြင်းကြံမြို့နယ်ကံတော်ကျေးရွာမှာလည်းဧပြီလ10ရက်နေ့ကစစ်ကောင်စီတပ်သားတွေကိုတိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်သား3ယောက်သေဆုံးက1ယောက်ဒဏ်ရာရရှိခဲ့တယ်လို့ MPD တပ်ဖွဲ့ကနေသိရပါတယ်ရှင်စစ်ကောင်စီကနိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းဖို့ဖေဖော်ဝါရီလ10ရက်နေ့မှာပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်ပြီးတဲ့နောက်ချင်းမျိုးသားကာကွယ်ရေးတပ် CNDFC ကိုတပ်ဖွဲ့ဝင်ဖြစ်ရောက်ရှိလာသူ200ကျော်ကိုစစ်တင်နှံပေးနေတယ်လို့ CNDF တာဝန်ရှိသူတွေကနေသိရပါတယ်ဖေဖော်ဝါရီလ10ရက်နေ့ကနေဧပြီလ15ရက်နေ့ထိကလေးကပေါ်ဒေသနဲ့ဖလန်းမြို့နယ်တွေကနေဆက်သွယ်ရောက်ရှိလာတဲ့အသက်18နှစ်ကနေ30နှစ်ကြားလူငယ်တွေကိုအဓိကထားလက်ခံပြီးတော့အခြေခံစစ်ပညာသင်တန်းတွေပို့ချပေးနေတာလို့ဆိုပါတယ်။စစ်မှုမထမ်းမနေရဥတွေထုတ်ပြီးကြတဲ့ကနေလက်ရှိချိန်ထိလက်ခံထားတာ200ကျော်ရှိပြီးကလေးကပေါ်နဲ့ဖလန်းဘက်ကနေစစ်မှုထမ်းပေးပေါက်လို့လာတဲ့သူတွေကိုတင့်တော်တဲ့ဌာနတည်ရင်တွေကိုပို့ဆောင်ပြီးသင်တန်းတွေဘေးကတာဝန်တွေချထားတယ်လို့ CNDFစစ်ဖက်ရေးရာပြောရေးဆိုခွင့်ရှိသူကျောင်းကိုင်းကပြောပါရယ်နှွေဦးတော်လည်ရင်းနဲ့အတူပေါက်ဖွားလာတဲ့ချင်းမျိုးသားဖွဲ့ချုပ်ချင်းမျိုးသားကာကွယ်တပ် CNO CNDF R ဖေဖော်ဝါရီလ23ရက်နေ့မှာတပ်ဖွဲ့တီထောင်ခြင်း3နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်ရှင်ကီနီပြည်နယ်ဒီမော့ဆိုနောက်ချမ်းကစစ်ရှောင်းတွေဟာနွားချီချောက်ကိုကောက်ရောင်းပြီးစားဝတ်နေရေးအတွက်ဖြည့်ရှင်းနေကြရတယ်လို့စစ်ရှောင်းတွေကပြောပါရယ်စစ်ရှောင်းတယောက်ဟာတရက်ကိုနွားချီချောက်အများဆုံး10အိတ်လောက်ထိကောက်နိုင်ကြတဲ့အတွက်တရက်ကို1000ခွဲလောက်ထိပြန်ပြရကြရလို့ဆိုပါရယ်နွေရာသီဖြစ်တဲ့အတွက်အလုံးမရှိပဲအခုလိုကြံဖန်ပြီးစားဝတ်နေရေးဖြည့်ရှင်းရကနေစားလိုက်တာတက်ဆိုင်ရင်နွားချီကောက်တာကပတ်စံပိုးရပေမဲ့နွေရာသီတစ်ခုပဲကောက်လို့ရရလို့စစ်ရှောင်းမျိုးသားတယောက်ကပြောပါရယ်နွားချီတွေကိုနေအိမ်မှာပြန်စုထားပြီးတအိတ်ကို1500ကျပ်နှုန်းနဲ့ရောင်းချကြရပြီးစိုက်ပျိုးလုပ်တဲ့စစ်ရှောင်းတွေကပဲအဓိကပြန်လည်ဝယ်ယူကြရလို့သိရပါရယ်ဒီမော့ဆိုနောက်ဖက်ချမ်းမှာစစ်ရှောင်းစကန်30ကျော်ရှိပြီးစစ်ရှောင်းတသိန်းနီးပါးရှိကစားတဲ့ရိတ်ကဆေးဝါးစားတဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်ရှင်ဒီနှစ်2024တကြံကာလမှာလည်းရန်ကုန်မြို့ကထင်ကြရနေရာတွေမှာစီစီကားကားမရှိဘဲဟိုတယ်ကလပ်နဲ့ဘားတွေမှာတီးတန့်တကြံပါတီတွေပိုလုပ်လာကြတယ်လို့မြို့ကန်တွေကပြောပါတယ်ဇွဲသိကတင်ဆက်ပေးမှာပါဒီနှစ်2024တကြံမှာစစ်ကောင်စီကတိုင်းပြည်အေဂျင့်တယောင်ဖြစ်အောင်ရန်ကုန်မန္တလေးနေပြည်တော်နဲ့သူတို့ထိန်းချုပ်လို့ရတဲ့မြို့နယ်တွေမှာတကြံမန်တက်တွေဖျော်ဖြေပွဲတွေပြုလုပ်နေပါတယ်။နေပြည်တော်မှာပြုလုပ်နေတဲ့မြို့တော်ဝန်မန်တက်နဲ့လမ်းလျှောက်တကြံကိုလည်းဧပြီလ23ရက်ကဖွင့်လှစ်ခဲ့ပြီးအဲ့ဒီပွဲမှာကိုရီးယားနိုင်ငံက K-pop အစိုးရတွေ၊ရုရှား၊တရုတ်၊အိန္ဒိယတို့ကနေအစိုးရတွေလာရောက်ဖျော်ဖြေခဲ့ကြပေမဲ့လာရောက်လည်းပတ်သူနေပါခဲ့ပါတယ်။ရန်ကုန်မြို့စုလေရှိမြို့တော်ခမန်းနဲ့ပြည်သူ့ရင်မြင့်တို့မှာလည်းအဓိကမန်တက်နှစ်ခုအပါအဝင်ရေကစားမန်တက်ပေါင်း200ကျော်နဲ့တကြံပွဲလုပ်နေပေမဲ့ပြည်သူလူထုပါဝင်မှုကနေပါလွန်ပါတယ်။ရန်ကုန်မှာရှိတဲ့လူလက်တန်းစားတွေနဲ့ပတ်စံသုံးနိုင်တဲ့လူငယ်တချို့ကတော့ဟိုတယ်ဘားတွေနဲ့ကလပ်တွေကပြုလုပ်တဲ့တကြံ EDM ပွဲတွေ DJ တွေနဲ့ဖျော်ဖြေတဲ့သီးသန့်ရေကစားပွဲတွေကိုပါဝင်ဆင်နွှဲနေကြပါတယ်။
ရန်ကုန် private party တွေကတော့ hotel တွေတော်တော်များများမှာတော့ကျင်းပတယ်ဒါပေမဲ့အင်းလိုက်ပါတယ်ဆိုလို့ရှိရင်လည်းဒီတော့အစိုးရတင်အားပြီးတော့တရက်ကိုဟိုဟာ၄သိန်းကနေစပြီးတော့ရှိရတော့ပြရတယ်၄သိန်းတို့၈သိန်းတို့ VIP တို့၁၀သိန်းလောက်ထိတော့ရှိရလို့တော့တွေ့မိတယ် private party ကတော့ပတ်စံရှိတယ်ပတ်စံတက်နိုင်တဲ့သူတွေလူငယ်တော်တော်များများတော့သွားကြတယ်ပေါ့လူငယ်တော်များတော့ခုစီတော့နာတို့ပါလို့ဆိုလို့ရှိရင်လည်းအဲ့ပြေလာတော့တင်ထားပေါ့ hotel booking တော့မရတော့ပေါ့hotel booking နဲ့ဆိုရင်လည်းအဲ့ဒီကြံပြောမှာတော့အကုန်လုံးအပြေပေါ့ဒီနိုင်ငံရေးအခြေအနေတိတ်မကောင်းတော့အပြင်းထန်မကဲကြတော့ပဲနဲ့ private party တွေဒီခြေတွေငှားပြီးတော့ hotel ဆိုလည်းအဲ့ဒီလေးတွေမှာဒီခြေတွေငှားပြီးကိုယ့်ဘာသူကိုယ်ပဲဒီလို private party တွေပဲကျင်းပပေါ့ရှမ်းပေါင်းဟိုဟာတွေမှာတော့ရုပ်ပတ်တွေထဲမှာတော့ကလေးတွေပဲပေါ့ဒါကလူငယ်တွေကတော့တော်တော်များများတော့အဲ့ဒီကားတိုင်းတို့ဘားတို့အဲ့လိုပုံစံမျိုးပဲသွားခဲ့တာအပြင်ထွက်ခဲ့တဲ့လူတော့မရှိဘူးပေါ့လေရန်ကုန်မှာတချင်ကနမဲကျော်ပြည်လန်နဲ့ကံတော်ကြီးတဝိုက်ရန်ကုန်မြို့ရဲနေရာတွေမှာတော့စီးပွားဖြစ်ရေကစားမှန်တက်ကြီးတွေဆောက်လို့ဆောက်ကစားတာမတွေ့ဘူးလို့မြို့ကန်တွေကပြောပါတယ်။တချင်အကြနဲ့အကြနဲ့အထိရန်ကုန်မြို့ရဲ့လမ်းမကြီးအများစုမှာအသွားလာတွေ၆ကပ်နေပြီးမြို့နယ်တချို့ရဲ့လမ်းမတွေပေါ်နဲ့ရက်ွက်အတွင်းမှာတော့ကလေးငယ်တွေရေပတ်ဆောက်ကစားတာလည်းပဲရှိနေပါတယ်။ဒီနှစ်တချင်မှာတော့အင်းနီချင်းထိုင်းနိုင်ငံနဲ့ပြည်ပထွက်ခွာသူပုံများပြီးပြည်ပမထွက်နိုင်တဲ့လူငယ်တွေကတော့ကိုနီကိုဟန်နဲ့တချင်ကိုပါဝင်ဆင်နွှဲနေကြတယ်လို့ပြောပါတယ်။music festival တော့ဈေးနှုန်းတွေက5000 6000ဆိုတော့နေတဲ့ line กว่าလို့တကယ်အကျိုးနည်းဆိုလို့ရှိရင်တော့4000ကနေစတယ်တကယ်အကျနည်းဆို5000စတယ်အကျက်နည်းဆို6000အတက်နည်းဆို8000 7000တသိန်းပေါ်တော့အဲ့လိုမျိုးအလိုက်လုပ်ပြီး private party လည်းမဟုတ်ပဲကလပ်တွေပေါ်တော့ညာဘက်ဖွင့်တဲ့ကလပ်တွေကကြတော့တို့ကဒီဒီဘက်ပေါ်တော့ဒီကိုတကယ်ဆိုပြီးတော့တို့ကလပ်အကျွမ်းထဲမှာလုပ်ပေးရတယ်လည်းရှိတယ်လူငယ်တွေအများဆုံးသွားကြတယ်သွားကြတာပေါ့နိုင်ငံညာမဖက်နိုင်တဲ့လူငယ်ကအများဆုံးသွားကြတယ်တို့ကအခုပတ်ဝန်းကျင်မှာကိုနဲ့သိတဲ့ခလေးတွေဆိုလို့ရှိရင်လည်းသွားကြတာရှိပွဲပြည်သူအချုပ်ပြုလူငယ်အဖွဲ့ကတော့တချံကာလမှာလူငယ်တွေမိသားစုတွေနဲ့အေးချမ်းချမ်းဖြစ်တတ်မှုနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့မန်တက်တွေနေရာတွေကိုရှောင်ရှားဖို့တိုက်တွန်းထားပါတယ်။ဘာလုံးတည်တဲ့အတိုင်းပဲတချံဆိုတာကတော့မြန်မာယူရနဲ့တက်ကူပွဲတော်ဖြစ်ပါတယ်။တွန်လန်ဤကာလအတွင်းယူရပွဲတော်တွေကိုဖျက်ဆီးတဲ့အခါမှာပျော်ပါမပျော်ပါမဆင်နွှဲပါနဲ့ဆင်နွှဲပါဆိုတဲ့တားမြစ်ချက်တွေပိတ်ပင်ဝင်နေကျွန်တော်တို့မှာလုံးဝမရှိပါဘူး။အဓိကကကျွန်တော်တိုက်တွန်းလိုတာကတော့စစ်ကောင်စီနဲ့ပတ်သက်တဲ့ mandate တွေစစ်ကောင်စီနဲ့ကိစ္စကမ်းနားမှာရှိနေတဲ့နေရာဝင်းကျင်တွေကိုရှောင်ရှားပြီးတော့ဒါကိုယ့်ရဲ့မိသားစုတွေကိုယ်တငယ်ချင်းတွေနဲ့ဒါ channel မှာဖြစ်ဖြစ်လမ်းထိပ်လေးမှာဖြစ်ဖြစ်နေတဲ့ကူပွဲတော်ကိုစင်နွှဲမယ်ဆိုရင်တော့ဒါအကောင်းဆုံးဖြစ်တယ်လို့တော့တိုက်တွန်းလိုပါတယ်ဒီလိုမျိုးစင်နွှဲရင်းနေပဲလက်ရှိဖြစ်နေတဲ့ဒေါ်လာကြီးအခင်းချင်းကိုလည်းဒီမြေပြင်သတင်းမှန်တွေကိုလေ့လာနေဖို့လိုပါတယ်ဒီနေ့တချံပွဲတော်မှာတော့စစ်ကောင်စီတချံမန်တက်တွေမှာအရင်နှစ်ကလောက်စစ်ကောင်စီမိသားစုဝင်တွေနဲ့စီစီကကမရှိတာတွေ့ရပါတယ်။အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြည်ဦးနယ်မှာရှိတဲ့တပ်တွင်းတချံကိုတွားရောက်လဲပတ်မယ်လို့သတင်းတွေထွက်ပေါ်ခဲ့ပြီးနောက်ဧပြီလ14ရက်နေ့ကပြည်ဦးနယ်မြို့မှာ short tight ဒုံးပစ်ခတ်မှုတွေဖြစ်ခဲ့ပြီးတိုက်စုံမှုနဲ့ထိခိုက်မှုတွေလည်းရှိခဲ့ပါတယ်။ကျွန်တော်ဇွဲသစ်ပါ။ DVB ရုံးမြင့်အတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ဒီဇူလိုင်မှာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။